စစ်မှုထံဥပဒေကြောင့်အင်းလေးကကွယ်ရေးတပ်မှတပ်ဖွဲ့ဝင်တတွေတိုးလာတယ်လို့တာဝန်ရှိသူတွေကပြောပါတယ်။ဘလောက်တိုးလာတာလဲအချင်းနဲ့ပြည်စုံကိုမအမီယာတင်ဆက်ပေးထားပါတယ်။ခရနီပြည်အခြေဆိုင်အင်းလေးပြည်သူကာကွယ်ရေးတပ် IPDF အမှတ်13339တပ်ရင်းမှပြီးခဲ့တဲ့ဧပြီလ9ရက်နေ့အပတ်စဉ်8အခြေခံစစ်တင်နှံဆင်ပြေတဲ့နောက်တပ်ဖွဲ့ဝင်အသစ်နှစ်ဆတိုးလာပြီလို့အဖွဲ့တာဝန်ရှိသူတွေကပြောပါရယ်အပတ်စဉ်8မှာတင်နှံသားအသစ်အယောက်200ပါဝင်ခဲ့ပြီးစစ်ပွဲဆိုင်ရာကျင့်ဝတ်ဖြစ်တဲ့ Geneva Conventionခန့်ခွာခြိတိုက်လိုက်စစ်စတဲ့တိုက်ပွဲဆိုင်ရာအခြေခံအတက်ပညာ18ရက်အပြင်ညာတိုက်ပွဲအနီးကတိုက်ပွဲတွေနဲ့ပတ်သက်ပြီးတော့လဲစာတွေးနဲ့လက်တွေ့တင်ခန်းစာတွေကိုတင် जा ပို့ချပေးခဲ့ကြပါတယ်တင်နှန်းကတော့45ရက်ကြာတင်နှန်းပေးခဲ့တာဖြစ်တယ်လို့အင်းလေးပြည်သူ့ကာကွယ်ရေးတပ် IPDF အမှတ်13339ရဲ့တရင်မှုကပြောပါတယ်ဒီတတတဲ့မြလာတဲ့အပေါ်မူတည်ပြီးတော့ဒီစစ်မှုထံဥပဒေနဲ့ကကြတော့ဟုတ်တယ်တက်စိတ်မှုတော့ရှိတယ်ဗျအာသူတို့ညာလေကျွန်တော်တို့ရေဖို့တီကတော့ဒီတော်တော်များများဒီအချစ်ဆက်ရခင်တို့ရေဖို့တီဒီစမှုမထမ်းချင်လို့ဒီဘက်ကိုလာလာတာမဟုတ်ပါဘူးဘာကျွန်တော်တို့ IPDF ကခေါ်ထားတဲ့ရေဖို့တော်တော်များများချစ်ဆက်ရခင်တို့ဒီအင်တာလေးဖြစ်တယ်အာဒါပေမဲ့ဘာဖြစ်လို့ကျွန်တော်အဲ့လိုပြောချင်းလဲဆိုတော့ငကူကလေးကကျွန်တော်တို့ထောက်ပံ့မှုတွေလုပ်ပေးနေတယ်အာတတင်းတို့လည်းကောင်းတရှုတခြားဘိန်းကဏ္ဍတွေပေါ့နော်အဲ့တော့ action တော့တော့မိဘရဲ့ခွင့်ပြုချက်မရှိလို့အာမလာရတာတောင်ဖြစ်တယ်အာသူတို့ညာလေအခုချိန်မှာဒီစစ်မှုထံဥပဒေနဲ့ပတ်သက်ပြီးတော့သူမိသားစုတွေကဖေမီဒီယာကြတော့ဒီစစ်ကောင်စီတပ်တွေကိုအာတောင်းထားဆောင်မှကြောက်တဲ့အတွက်ကျွန်တော်တို့စီကတရေချက်ဆွေပြီးတော့သူ့တာကိုအားရလေးရှိတယ်အာပြောချင်တာကတော့ဒီစစ်မှုထံကြောင်းမလို့အာလူငယ်တွေကတော့စစ်မှုမထမ်းချင်လို့ဒီကိုရလာတာမဟုတ်ပါဘူးအာသူတို့ဒီဆန္ဒအစကလေးရှိတယ်ဆိုတာကိုပြောချင်တာပါတပ်ဖွဲ့ဝင်တဲ့အားလုံးကိုတိုက်ခိုက်ရေးမှာအတုံးပြူမှာမဟုတ်ပဲအခြေခံစစ်တင်နှံတင်ကြမှုအပြီးသူတို့ကျွမ်းကျင်မှုအလိုက်တပ်ရင်းမှာဆက်သွယ်ရေးတိုက်ခိုက်ရေးစနိုက်ပါဒရုန်းထောက်ပို့မိုင်းရုံမိုင်းဆိုင်ရာစတဲ့ကဏ္ဍတွေမှာဆက်လက်တင်ကြားခိုင်းပြီးတော့တာဝန်တွေကိုပေးရသွားမှာဖြစ်တယ်လို့ဆိုပါတယ်တပ်ရင်းမှာအင်းသားလူမျိုး80ရာခိုင်နှုန်းနဲ့ကျန်တဲ့20ရာခိုင်နှုန်းကတော့ CDM ဝန်ထမ်းတွေတခြားတိုင်းသားတွေပါဝင်ကြပြီးအသစ်ဝင်လာမဲ့တပ်သားအသစ်တွေကိုတက်တွင်အဖွဲ့ဝင်တွေရဲ့ထောက်ခံချက်ပါမှလက်ခံမယ်လို့အင်းစားကူကပြောပါတယ်စမှုထံထုတ်ပြန်ပြီးတဲ့နောက်ပိုင်းမှာတော့တတတဲ့အင်အားတရားဝန်ချင်လောက်ကျွန်တော်တို့တိုးဆောင်ခဲ့တယ်ပေါ့နော်အဲ့တော့ခဏနေပြောသလိုပဲအာတချို့တော့ရဲဘော်တွေကတော့စမှုထံရမှာကြောက်တာတဲ့စစ်ကောင်စီမှာစမှုထံမှာတဲ့ PDF ထဲမှာစမှုထံမဲ့ဆိုတဲ့ခံယူချက်နဲ့ဒီကျွန်တော်တို့ကိုဆက်သွယ်ပြီးတော့ကျွန်တော်တို့လည်းဝင်လာဖြစ်တယ်။အဲ့အတွက်ကျွန်တော်တို့မှာထိန်းချောင်းမှုကတော့အခက်ခဲရေလို့တော့တိတ်မရှိဘူး။ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့စီကိုရောက်လာတဲ့ရေဖို့ရေဖက်တီတီအာတော်တော်များများအသီးတွေဖြစ်တယ်။မိသားစုအသေးဝင်းတွေကဖြစ်တယ်။တရွာသီးသားတွေလည်းဖြစ်တယ်။အဝေးကနေလာတာဆိုလို့ CDN တွေပဲရှိတယ်။အဲ့ဒီအတွက်ကျွန်တော်တို့မှာစိတ်ချရတဲ့ဆိုတဲ့အသိသာတော့ရှိတယ်။IPDF တပ်ရင်းဟာ2022ခုနှစ်ဇန်နဝါရီလ10ရက်နေ့ကခရနီပြည်မှာဖွဲ့စည်းခဲ့ပြီးလက်တလုံးမှာတော့အပတ်စဉ်8အထိတင်နန်းစင်ပွဲပြုလုပ်နိုင်ခဲ့ပြီးဖြစ်ပါရယ်အပတ်စဉ်9စစ်တင်နန်းအတွက်လည်းတပ်ဖွဲ့ဝင်အသစ်တွေကိုခေါ်ယူနေပြီလို့ဆိုပါရယ်အမျိုးသားညီညွတ်ရေးအစိုးရ NUG ရဲ့ကာကွယ်ရေးဝန်ကြီးဌာနလက်အောက်ခံ MOD ဖြစ်တဲ့ IPDF တပ်ရင်းကလစဉ်ငွေကျပ်သိန်းပေါင်း100လောက်ပဲထောက်ပံ့ငွေရပြီးအဲ့ဒီငွေပမာဏကခေတ်ကာလငွေကြေးပေါက်စီအရာဆိုရင်တလားစာရိတ်ခါဖိုးတော်မှမလောက်ငှဘူးလို့အဖွဲ့တော်ဝင်ရှိသူတွေကပြောကြပါရဲ့ရှင်